ညာတန်းကောင်ရန်ရဲ့အေးဆက်လာတဲ့မြူးနှင်းတွေကြားမှာရန်ကုန်မြို့ပြင်ကတင်ချိုင်းဟောင်းကြီးဟာတိတ်ဆိတ်ချောက်ချလို့နေပါတယ်ဒီလိုအချိန်မှာပဲလူသူပြင်းမဲ့တဲ့တော်လန်လေးအတိုင်းအသားဖြူဖြူရုပ်ရည်တန်တန်နဲ့လူငယ်လေးတယောက်အေးအေးလူလူရှောက်လာနေပါတယ်သူ့နာမည်ကနက်ခတ်နိုင်ပခုံးမှာလွယ်အိတ်တလုံးလွယ်ထားပြီးလက်ထဲမှာတော့ရှီဟောင်းနန်းသားဖြူတုတ်ကောက်တစ်ချောင်းကိုကင်ထားပါတယ်သူဟာရိုးရိုးလူငယ်တယောက်မဟုတ်ပဲအထက်လန်းပညာရက်တွေကိုတက်မြောက်ထားတဲ့ပညာသည်တူပါတင်ချိုင်းရဲ့အလဲဘဟူကိုရောက်တဲ့အခါမှာတော့နက်ခတ်နိုင်ရဲ့ခြေလန်းတွေရက်တိုင်သွားပါတယ်တီပင်ကြီးတီပင်အောက်မှာဖျောင်းနိုင်အနီတွေကိုဝိုင်းထွန်းပြီးအနက်ရောင်ဝတ်စုံဝက်အမျိုးသမီး၃ယောက်ကရစစ်ပူဇော်နေကြပါတယ်သူတို့ဟာရက်ကွက်ထဲကလူပြိုလူလွတ်တွေကိုပြူစားပြီးသွေးဆုပ်တက်ဖြတ်နေတဲ့စုံးမတွေပါမင်းတို့ရဲ့အမောင်ပညာတွေဒီညနေတည်းအဆုံးတက်ရတော့မယ်လို့နက်ခတ်နိုင်ကတီငင်ရဲ့အတန်နဲ့ပြောလိုက်ပါတယ်စုံးမကြီးကတဟားဟာရင်မောရင်သူ့ရဲ့လက်ချောင်းတွေထဲကနေအမဲရောင်အငွေ့အသက်တွေကိုလွှတ်ထုတ်ပြီးနက်ခတ်နိုင်စီကိုပြေးလွှတ်လိုက်ပါတယ်ချက်ချင်းဆိုသူလိုပဲလေတူထဲမှာဝင်းရင်ခွေးအုပ်ကြီးတွေပေါ်လာပြီးနက်ခတ်နိုင်ကိုဝိုင်းအောင်ကြိုက်ခဲဖို့ပြေးဝင်လာပါတော့တယ်ဒါပေမဲ့နက်ခတ်နိုင်ကမတုံမလွတ်ပဲလွယ်အိတ်ထဲကနေကြေးကံပေါ်ပါပြားတစ်ချက်ကိုထုတ်လိုက်ပါတယ်။ပါဇက်ကလည်းဂါထာတော်တွေကိုခတ်တိုးတိုးရွတ်ဆိုရင်လေထဲမှာလက်ညှိုးနဲ့အင်းကွက်တစ်ခုကိုအလျင်မဲ့ဆွဲလိုက်ပါတယ်။ဖောက်ကနေမိတဲ့အတူရွှေရောင်အလင်းတန်းတွေဖြားထွက်လာပြီးဝင်းရင်ခွေးအုပ်ကြီးဟာအခိုးအငွေ့ထိပြောင်းလဲကပျောက်ကွယ်သွားပါတော့တယ်။စုံမတွေထိတ်လန့်သွားတဲ့အချိန်မှာပဲနက်ခတ်နိုင်ကသူ့ရဲ့နန္ဒာဖြူတုတ်ကောက်ကိုမြေကြီးပေါ်အားနဲ့စိုက်ချလိုက်ပါတယ်။အရှိန်ပြင်းတဲ့အလင်းတန်းတွေကစုံမတွေရဲ့ရစစ်ပလင်ကိုရိုက်ခွဲပြလိုက်သလိုစုံမတွေရဲ့လှပတဲ့ရုပ်တင်တွေဟာလည်းသစီစီပျက်စီးသွားပါတယ်။သူတို့ဟာအိုမင်းကြီးညော်နေတဲ့အဘွားအိုရုပ်လောင်းတွေအဖြစ်ပြောင်းလဲသွားပြီးနောက်ဆုံးမှာတော့ပြာအဖြစ်ကြွေကြပျက်စီးသွားပါတော့တယ်။နေအောင်ကြီးနူနူလေးဖျားချလာတဲ့မနက်ထဲမှာတော့နက်ခတ်နိုင်ဟာတင်ချိုင်းတွေကနေအေးအေးဆေးဆေးပြန်ထွက်လာခဲ့ပါတယ်။သူ့ရဲ့ဖုန်းထဲမှာတော့နောက်ထပ်အကူအညီတောင်းခံစာတစ်စောင်ရောက်လာပြန်ပါပြီ။လောကမှာအမှောင်ရှိရင်အလင်းရှိစမြဲတယ်ဆိုတဲ့စကားကိုခက်တိုးတိုးဆိုရင်နက်ခတ်နိုင်တယောက်နောက်ထပ်ဆွင်းဆန်းခန်းစီကိုဆက်လက်ထွက်ခွာသွားပါတော့တယ်။